United အသင်းကိုသမားဟောင်းတီကီယာကကစားသမားဘွားကအနားယူဖို့ဘယ်တော့မှစဉ်းစားခဲ့ခြင်းမရှိဘူးလို့ Fiorentina အသင်းကစားသမားတစ်အဖြစ်မိတ်ဆက်ခဲ့တယ်။မီဒီယာတွေးဆမှုမှာပြောခဲ့ပါတယ်။တီကီယာက Viola အင်ကြီးကိုဝတ်ဆင်ပြီး Florent ကိုကိုးစားပြုရတာကျွန်တော်ဂုဏ်ယူပါတယ်။ကျွန်တော်ဟာအမြင့်ဆုံးအဆင့်မှာပဲဆက်ရှိကျင်ခဲ့ပြီးမရက်တန့်ခဲ့ပါဘူး။ Manchester ဟာကျွန်တော်ရဲ့အိမ်ဖြစ်ပြီးကျွန်တော်ရဲ့နှလုံးသားကအဲ့ဒီမှာအမြဲတမ်းရှိပါတယ်။United ကထွက်ခွာပြီးမှစိတ်ဓာတ်ခွန်အားတွေကိုရှာဖွေဖို့ခက်ခဲခဲ့ပါတယ်။ကျွန်တော်ဟာတဦးရဲလေ့ကျင့်မှုတွေကိုအကောင်းဆုံးပြုလုပ်ခဲ့ပြီးအခု Fiorentina ကိုရောက်ရှိလာခဲ့ပါတယ်။ Fiorentina ကိုပြောင်းဖို့ကလွယ်ကူတဲ့ဆုံးဖြတ်ချက်ဖြစ်ပြီးကျွန်တော်အနားမယူခြင်းခဲ့ပါဘူးလို့ပြောခဲ့တာပါ။ Tigia ဟာ United အသင်းကနေထွက်ခွာပြီးမှအသင်းအများအပြားနဲ့တည်င်းနေထွက်ခဲ့ပေမယ့်ဘယ်အသင်းကမှမပြောင်းရွှေ့ဖြစ်ခဲ့ပဲ။တစ်နှစ်ကျော်ကြာအသင်းလက်မှတ်ဖြစ်ခဲ့ရပါတယ်။United အသင်းအတွက်ပွဲပေါင်း945ပွဲပါဝင်ကစားခဲ့တဲ့တီကီယာဟာဒီနွေရာသီအပြောင်းအရွှေ့မှာ Fiorentina အသင်းထံပြောင်းရွှေ့ခဲ့ပြီးနောက်အသင်းလက်မဲ့ဖြစ်မှုကိုအဆုံးသတ်နိုင်ခဲ့တာပါ Fiorentina အသင်းဟာတီကီယာကိုတနစ်စာချုပ်ချုပ်ဆိုခဲ့ပြီးနောက်ထပ်တနစ်တန်းသုံးဝင်ရှိနေတယ်လို့သိရပါတယ်တီကီယာကသူဟာကြံ့ခိုင်မှုပြေဝနေပြီးအရင်ကထက်တောင်လေတိုင်းလေ့ကျင့်မှုတွေပြုလုပ်တာကြောင့်ကောင်းမွန်တဲ့အဆင့်မှာရှိနေတယ်လို့လည်းမီဒီယာသမားတွေရဲ့မေးမြန်းမှုကိုပြောခဲ့တာပါFiorentina အသင်းဟာလာမယ့်အပတ်မှာ Serie A ရာသီသစ်အဖွဲ့ပွဲစဉ်အဖြစ်ပါမာအသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပြီးဒီပွဲမှာတီဂီယာဟာ Fiorentina အသင်းကစားသမားဘွားပွဲဦးထွက်အဖြစ်ပါဝင်လာနိုင်ပွဲရှိနေပါတယ် Fiorentina အသင်းဟာပြီးခဲ့တဲ့ရာသီက Serie A ပြိုင်ပွဲမှာအဆင့်၈နေရာနဲ့အဆုံးသတ်ခဲ့လို့ Europa Conference League ပြိုင်ပွဲရှင်ပြိုင်ခွင့်ရရှိထားပြီး Playoff အဆင့်ကနေစတင်ရှင်ပြိုင်ရမှာဖြစ်ပါတယ်